ူကြီးဆက်ဆံဟာတာတွေနဲ့ကြည့်ရှုရမယ့်ကောမဒီစကားဖြစ်ပါတယ်။ဟာတာတွေကအတိုင်းအတာတစ်ခုတည်းရည်ရပြီးတော့ချစ်စရာဇာတ်လမ်းပုံစံလေးနဲ့ခန်းစားကြည့်ရှုရမှာပါ။ဇာတ်လမ်းကကျွန်တော်တို့ငငယ်ကစော့ဘူးသလိုမရှိတဲ့လူတွေကိုဖန်တီးမိရကနေပြီးတော့အဲ့ဒီလူကအစင်မှန်ဖြစ်လာတဲ့ပုံစံကိုရိုက်ကူးထားတာပါ။ကျုပ်တွေကအင်ဂျင်ပလန်ဆန်တဲ့အပြင်ကိုဂျွန်စီနာတို့ဇက်အက်ဖရွန်တို့အပြင်အခြားသရုပ်ဆောင်တော်တော်များများလည်းပါဝင်ထားပါတယ်။စိန်အပန်းပြေစီနိုင်မှာမလို့ပင်မနဲ့နေလိုမျိုးမှာကြီးတဲ့တဲ့ကားအဖြစ် recommend ပေးချင်ပါတယ်။ဒီကားရဲ့ IMDb ကတော့ 6.2 ဖြစ်ပြီးတော့ Rotten Tomato 48% ခန့်တော့ရရှိထားပါတယ်။ကျွန်တော်ရဲ့ rating ကိုတော့ 10 အထိပေးချင်ပါတယ်။ဇလန်းအချင်းကတော့ Dean, JD နဲ့ West တို့ကအချက်ဆုံးတငယ်ချင်း3ယောက်ပါ။ဟာလဝင်းညတညမှာအင်ဂျင်ကိုမတော်တဆမီးရှို့မိရနေပြီးတော့တဲခံရှာမရအောင်အင်ဂျင်မှာရီကီစတန်နီကီဆိုတဲ့ပေါက်ကရနာမည်တစ်ခုရေးပြီးတော့ထားခဲ့ပါတယ်။အသက်ကြီးလာတဲ့အချိန်သူတို့လိန်တဲ့ကိစ္စတိုင်းမှာရီကီစတန်နီကီဆိုတဲ့နာမည်ကိုသုံးပြီးတော့တကယ်ရှိတဲ့တငယ်ချင်းအဖြစ်ဖန်တီးထားခဲ့ကြပါတယ်။ JD ရဲ့မိမမိဖကန်ဒီအချိန်မှာခီးကိုထွက်ခဲ့မိကြတဲ့အခါမှာတော့အကောင်လုံးကရီကီကြောင့်ဆိုတဲ့အရာကိုတန်တရားဝင်လာခဲ့ကြပြီးတော့ရီကီကိုသူတို့မိသားစုဝင်တွေကလူလုံးထုတ်ပြဖို့တောင်းဆိုလာကြပါတယ်။King, JD နဲ့ West တို့ကလည်းအကြက်ရခဲ့ပြီးတော့လူသုံးထုတ်ပြဖို့အတွက်ခီးမာခင်လာခဲ့တဲ့ Raw ဆိုတဲ့ဘာတစ်ခုမှသရုပ်ဆောင်လုပ်တဲ့လူကိုငှားခဲ့ပါတယ်။ဒီကမှာတော့ Raw တရား Ricky Stanley အဖြစ်အောင်မြင်အောင်ပဲသရုပ်ဆောင်နိုင်မလားပြဿနာတွေပဲမိကိုကြက်ရှောက်တိုင်းလာမလားဆိုတာတွေကိုကြည့်ရမှာပါ။